ပြည်သူများအားလုံးပဲမင်္ဂလာပါရှင်သတင်းဆောင်ချင်တဲ့မှာပြန်လည်ကြိုဆိုလိုက်ပါရတဲ့ပရိသတ်တွေရဲ့အတွက်ဒီကနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့စစ်တပ်ကအာဏာသိမ်းမှုကြောင့်နိုင်ငံပြိုလဲလို့အနေအထားရှောင်နေပြီးဟု KNU ထုတ်ပြန်ဆိုတဲ့သတင်းအကြောင်းအရာနဲ့အတူနောက်ဆုံးရရှိထားတဲ့သတင်းအကြောင်းအရာတို့ကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ကျမတို့ရဲ့သတင်းတင်ဆက်မှုအစီအစဉ်လေးမစတင်မီမှာကျမတို့ရဲ့ YouTube Channel လေးကို Subscribe ပြုလုပ်ပေးပြီး Notification လေးကိုလည်းနှိပ်ထားပေးပါအောင်ရှင်။ဒါဆိုရင်တော့ကျမတို့ရဲ့သတင်းတင်ဆက်မှုအစီအစဉ်လေးစတင်လိုက်ရအောင်နော်။စစ်တပ်ကအာဏာသိမ်းလိုက်တဲ့ဖြင့်နိုင်ငံတဝန်းရှိတိုင်းရင်းသားပြည်သူလူထုတရက်လုံးဖိနှိပ်မှုပေါင်းများစွာဖြင့်လူမှုစီးပွားဒုက္ခပေါင်းများစွာကိုခါစစ်ရင်ဆိုင်ခံစားနေကြရပြီးနိုင်ငံပြိုလဲပျက်စီးလူအနေအထားကိုရောက်ရှိနေကြောင်းကရင်အမျိုးသားအစည်းအရုံး KNU ကသဘောထားထုတ်ပြန်လိုက်ပါတယ်။ KNU ကယနေ့ကြောက်ရောက်သည့်အစိုးရနှင့်တိုင်းရင်းသားလက်နက်ကိုင်အချို့အကြားရေးထိုးခဲ့သောတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရပ်စဲရေးသဘောတူစာချုပ် NCA 6 နှစ်ပြည့်နှစ်ပတ်လည်နေ့တွင်ထုတ်ပြန်လိုက်ခြင်းဖြစ်သည်စစ်တပ်ကအာဏာသိမ်းရှုံမှုသည့် NCA အခြေခံမူများအလုံးအပေါ်ချိုးဖောက်မှုဖြစ်ပြီးတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းများနှင့်အစိုးရအကြားဆောင်ရွက်နေသည့် NCA အကောင်အထည်ဖော်မှုဆိုင်ရာလုပ်ငန်းစဉ်များအလုံးလည်းဖေဖော်ဝါရီလ1ရက်နေ့နောက်ပိုင်းတွင်ရပ်တန့်သွားပြီးနိုင်ငံရေးပြဿနာကိုအင်အားသုံးအပြေရှာသည့်ဆီယနာရှင်စနစ်သို့ရောက်ရှိသွားပြီးဖြစ်ကြောင်းထောက်ပြသည်အာဏာသိမ်းစစ်တပ်အနေဖြင့်ခုံသိက္ခာကျဆင်းနေမှုကိုကဲတင်သည့်အနေဖြင့်ဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်ထူထောင်ရေးကတိကဝတ်ပြုမှုကိုတရားဝင်ကြေညာချက်ထုတ်ပြန်ရန်နှင့်နိုင်ငံရေးတွင်ပါဝင်နေမှုမှနှုတ်ထွက်ကြောင်းကြေညာရန် KNU ကထုတ်ပြန်ထားပါသည်ဟုသိရှိရပါတယ်ရှင်။ဆက်လက်ပြီးနောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့ဒေါ်အောင်ဆန်းစုကြည်နဲ့ဦးဝင်းမြင့်တို့ရဲ့အမှုလိုက်ရှေ့နေဦးခင်မောင်စောကိုပုံမှန်144ထုတ်တဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။အော်တိုဘာလ14ရက်ညနေကတရားလွှတ်တော်ရှေ့နေဦးခင်မောင်စောကိုသက်ဆိုင်ရာကခေါ်ယူတွေ့ဆုံပြီးပုံမှန်144ထုတ်ပြန်ကြောင်းအသိပေးခဲ့ပါတယ်။တရားလွှတ်တော်ရှေ့နေကြီးဦးခင်မောင်စောကသူ့ရဲ့ကိုယ်ပိုင်လူမှုကွန်ရက်စာမျက်နှာမှာအေးကျောက်ပါဇက်ကို144ထုတ်လိုက်တဲ့ပြားလို့ရေးသားပါတယ်။ပြီးတဲ့ရက်ကသမ္မတအဝင်းမြင့်တို့ရုံးချိန်မှာအဝင်းမြင့်ပြောခဲ့တဲ့NASAကအာဏာမထိန်ခင်တွေ့ကြုံခဲ့ရတဲ့အခြေအနေကိုတရားလွှတ်တော်ရှေ့နေဦးခင်မောင်စောကတဆင့်သတင်းမီဒီယာတွေကိုပြောခဲ့တဲ့ကိစ္စကြောင့်လို့သိရပါတယ်။ဦးခင်မောင်စောကိုထုတ်ပြန်တဲ့ပုံမှန်144ဆိုတာရာဇဝတ်ကျင့်ထုံးဥပဒေအခန်း30မှာအစောတလျင်ဖြစ်သည့်စိတ်ညှိုညင်စေမှုသို့မဟုတ်ဘေးဥပအနေရဖြစ်ပွားရန်ရှိသည့်အမှုများတွင်ခိတ္တအမိန့်များအကြောင်းပုံမှန်144ခရိုင်ရာဇဝတ်တရားသူကြီးနေပန်ရာဇဝတ်တရားသူကြီးသို့မဟုတ်ယခုပုံမှန်အရာအမှုဆောင်ရွက်နိုင်ရန်နိုင်ငံတော်သမ္မတကဖြစ်စေခရိုင်ရာဇဝတ်တရားသူကြီးကဖြစ်စေအထူးအခွင့်အာဏာအနည်းရရှိသူအခြားရာဇဝတ်တရားသူကြီးတစုံတစ်ယောက်ကချက်ချင်းတားဆီးအစောတလျင်ပပျောက်အောင်ပြုလုပ်ရန်လိုကြောင်းနှင့်ထင်မြင်သည့်အမှုများတွင်၎င်းရာဇဝတ်တရားသူကြီးကတစုံတစ်ခုသောအမှုကိုမပြုတ်မလုပ်ရှောင်ကျဉ်ရမည်အကြောင်းသို့မဟုတ်လက်ရှိပစ္စည်းကိုတော်၎င်းကြည့်ရှုဆောင်ထိန်ရသည့်ပစ္စည်းကိုတော်၎င်းတစုံတရာစီမံပြုလုပ်ရမည်အကြောင်းနှင့်ဆင့်ဆိုလျင်တရားသဖြင့်လောက်ကင်ရသူတို့အားတားဆီးနှောက်ယှက်ထိခိုက်ခြင်းဖြစ်သည့်အရာကိုဖြစ်စေတားဆီးညှို့ညင်ထိခိုက်ခြင်းဖြစ်မည်စိုးရိမ်သည့်အရာကိုဖြစ်စေလူအသက်မှစ၍လူတို့ကျမ်းမာချမ်းသာမှုကိုထိခိုက်၍ဘေးဥပအန္တရာယ်ဖြစ်မည်လက္ခဏာရှိသည့်အရာကိုဖြစ်စေစုပူတောင်းကျမ်း၌တော်၎င်းခိုက်ရန်ဖြစ်မှုတော်၎င်းရုံးရင်းဆန်ခတ်မှုကိုဖြစ်စေမဖြစ်ပွားစေနိုင်ရန်လက္ခဏာရှိကြောင်းထို့သည်မဟုတ်မဖြစ်မပွားစေနိုင်ရမည်အကြောင်းရှိကြောင်းနှင့်ထင်မြင်သည့်အခါအမှုရင်းအကြောင်းအချက်များကိုဖော်ပြရေးသား၍ပုံမှန်134တွင်ပြဋ္ဌာန်းပါရှိသည့်နေ့အတိုင်းအမိန့်စာကိုချအပ်စေ၍မည်သူကိုမဆိုဆင့်ဆိုခွင့်ရသည်လို့ပါရှိပါသည်ပုံမှန်အရာအမိန့်ကိုလူတဦးတယောက်တည်းသို့ဖြစ်စေရက်ကွက်ဒေသတစုံတရာကိုချင်းနှင်းဝင်ရောက်သည့်အခါအများသို့ဖြစ်စေဆင့်ဆိုခွင့်ရသည်ကိုတွေ့ရှိရပါသည်ရာဇဝတ်ကျင့်ထုံးပုံမှန်144အရာချမှတ်တဲ့အမိန့်ကိုဖောက်ဖျက်ရင်ရာဇသက်ကြီးပုံမှန်18နဲ့ဆွဲလေရှိတယ်လို့ဥပဒေကြောင်းအရာသိရှိရပါတယ်ရှင်။ဆက်လက်ပြီးနောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့အင်းစိန်ရိုးတရားစေးတွင်စစ်ကောင်စီခန့်ရှာအိမ်မှုမျိုးမြင့်တနက်ပြစ်တက်ခံရပြီးမန္တလေးတွင်သတင်းပေးဒလန်တအူထားဖြင့်ခုတ်ခံရ၍ခြေထောက်ပြတ်တဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ရန်ကုန်တိုင်းအင်းစိန်တောင်သူကုန်းရပ်ကွက်ရှိရိုးတရားစေးတွင်ယနေ့အော်တိုဘာလ15ရက်နေ့နံနက်ပိုင်းစစ်ကောင်စီခန့်ရှာအိမ်မှုမျိုးမြင့်တနက်ဖြန်4ချက်ပြစ်ခံရပြီးနေရာတွင်တိတ်ဆုံးသွားကြောင်းမျက်မြင်ဒေသခံများထံမှသိရပါသည်။ရိုးတရားစေးအတွင်းရှာအိမ်မှုမျိုးမြင့်ကိုတနက်သမားတယောက်ကလာရောက်ပြစ်ခတ်သွားကြောင်းနေရာတွင်တိတ်ဆုံးသွားကြောင်းနှင့်အခင်းဖြစ်ရာနေရာအနီးတွင်တနက်ကြီးခွန်4ခုတွေ့ရကြောင်းမျက်မြင်ဒေသခံတအုပ်ကပြောပါရယ်။မန္တလေးစေးချိုအနီး84လမ်း28လမ်းနှင့်
29လချတွင်စစ်ကောင်စီတတင်ပေးတယ်လဟုယူဆရသူတဦးထားဖြင့်ခုတ်ခံရပြီးခြေထောက်ပြတ်သွားကတေဆုံးနိုင်ပွဲရှိကြောင်းတင်ရရှိပါတယ်။သူကဒလန်လုံနေတာသူ့အိမ်ကိုလည်းရဲတွေအဝင်အထွက်အမြဲရှိတဲ့ဒီမနက်7 နာရီလောက်ကထားနဲ့ခုတ်ခံရတာခြေထောက်ကတော့ပြတ်ထွက်သွားတဲ့သိဖို့များတဲ့ဈေးရုံကားနဲ့ခေါ်သွားပြီးအရက်ဝစ်စစ်ခွေးတွေတနက်တွေလွယ်ပြီးရောက်နေတဲ့ဟုဖြစ်စဉ်ကိုတွေ့ရှိခဲ့သည့်ဒေသခံတအုပ်ကပြောဆိုပါတယ်ဟုသိရှိရပါတယ်ရှင်။ဆက်လက်ပြီးနောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့ပြစ်ခတ်မှုများထပ်ပေါ်ခဲ့ပြီးဟာခမြို့လောက်ဝကပြည်နယ်ဦးစီးမှုရုံးမိလောင်ပြကြတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ချင်းပြည်နယ်အတွင်းအကြမ်းဖက်စစ်ကောင်စီတပ်နဲ့ချင်းပူးပေါင်းတပ်ဖွဲ့များကြားစစ်ရေးတင်းမာနေချိန်တွင်ယမန်နေ့အောက်တိုဘာလ14ရက်ည10:00နာရီခွဲတွင်ဟာခမြို့၌တနက်ပစ်ခတ်တပ်များထွက်ပေါ်လာခဲ့ပြီးနောက်ချင်းဦးစီးရက်ကွက်ရှိလူဝင်မှုကြီးကြပ်ရေးပြည်နယ်ဦးစီးမှုရုံးမိလောင်ပျက်စီးခဲ့ကြောင်းသိရပါတယ်။မနေ့ည10:00နာရီခွဲလောက်မှာတနက်တန်တွေကြားတဲ့ချင်းဦးစီးရက်ကွက်ကလောက်ဝကရုံမိလောင်တဲ့မြို့ထဲမှာစစ်ကောင်စီတပ်တွေကရန်တမ်းပစ်နေတော့ဘယ်သူမှထွက်ပြီးမိမငြိမ်ရဲဘူး။17:00နာရီခွဲလောက်အထိမိကလောင်နေတာဟုဟာခမြို့ကန်တပ်အုပ်ကပြောဆိုပါတယ်။အော်တိုဘာလ23ရက်နေ့တွင်ဟာခမြို့အထက်ရှိနီလောရွာအနီးတွင်စစ်ကောင်စီတပ်ကိုချင်းအမျိုးသားတအုပ် CNA CTF ပူးပေါင်းတပ်ကဝင်ရောက်ပစ်ခတ်ပြီးစစ်ကောင်စီတပ်ဖက်မှ10 ဦးသေဆုံးခဲ့ကြောင်း CNA ပြောခွင့်ရဆလိုင်းထက်နေမှဒေသသတင်းဌာနများအားပြောဆိုထားပါတယ်။တန်ချက်ကအမြောက်က2စီးပါစစ်ကောင်စီရှင်တန်းသည့်ဖလန်းမြို့မှာဟာခမြို့ဘက်သို့ထွက်ခွာလာနေပြီးချင်းပူပေါင်းတပ်ဖွဲ့များနှင့်ဖလန်းမြို့နယ်လုံပြီးကျေးရွာနှင့်တလန်လျှောကျေးရွာကြားတွင်အော်တိုဘာလ23ရက်14ရက်များတွင်ကြားဖြတ်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်များမှအနီးဝန်းကျင်ရှိရီတီကျေးရွာနှင့်တလန်လျှောကျေးရွာရှိနေအိမ်များအားမိရှို့ဖျက်ဆီးခဲ့ပါတယ်။အဆိုပါစစ်ကောင်စီရှင်တန်းသည့်တလန်လျှောကျေးရွာမှယနေ့နေ့တွင်ဆက်လက်ထွက်ခွာလာပြီးတားကျေးရွာအနီးသို့ရောက်ရှိလာပြီးဖြစ်ကြောင်းသိရှိရပါတယ်ရှင်။ဆက်လက်ပြီးနောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့ NCA 6 နှစ်ပြည့်တွင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့ဝင်114ဦးကိုစစ်ကောင်စီအမှုပိတ်သိမ်းတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရဲစဲရေးသဘောတူစာချုပ် NCA ချုပ်ဆိုခြင်း6 နှစ်ပြည့်နှစ်ပတ်လည်နေ့ဖြစ်သည့်ယနေ့အောက်တိုဘာလ15ရက်နေ့တွင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့ဝင်များနှင့်ဆက်ဆက်သူ114ဦးအားဆွဲထားသောအမှုများမှရုပ်သိမ်းပေးကြောင်းအာဏာသိမ်းစစ်ကောင်စီကထုတ်ပြန်ကြေညာပါသည်NCA 6 နှစ်ပြည့်နှစ်ပတ်လည်နေ့ကိုဂုဏ်ပြုသောအဖြစ်ထုတ်ခဲ့သောအမှုပိတ်သိမ်းခြင်းဖြစ်ကြောင်းစစ်ကောင်စီအတွင်းရှိမှုဒုတိယဗိုလ်ချုပ်ကြီးအောင်လင်းထွေးကလက်မှတ်ရေးထိုးထုတ်ပြန်လိုက်ခြင်းဖြစ်ပါတယ်။အမှုမှာရုပ်သိမ်းပေးလိုက်သူများတဲ့တွင်ရခိုင်တပ်တော် AA မှ62ဦးကချင်အမျိုးသားလူမျိုးရေးတပ် KIA မှ23ဦးကရင်အမျိုးသားအစည်းအရုံးငြိမ်းချမ်းရေးကောင်စီ KNU KNLA PC မှ2ဦးနှင့်မြန်မာအမျိုးသားဒီမိုကရက်တစ်တပ်မတော် MNDAA မှ2ဦးတို့ပါဝင်ကြောင်းသိရပါတယ်။ထို့အပြင်ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS အဖွဲ့မှ12ဦးရှမ်းပြည်တိုးတက်ရေးပါတီ SSPP မှ9ဦးနှင့်တအောင်းမျိုးသားလွတ်မြောက်ရေးတပ်မတော် TNLA မှ17ဦးတို့လည်းအမှုပိတ်သိမ်းကြောင်းထုတ်ပြန်ချက်တွင်ပါရှိပါသည်။တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရဲစဲရေးသဘောတူစာချုပ် NCA ကိုသမ္မတဦးသိန်းစိန်အစိုးရလက်ထက်2015ခုနှစ်အောက်တိုဘာလ15ရက်နေ့တွင် KNU အပါအဝင်အခြားသောတိုင်းရင်းသားလက်နက်ကိုင်အဖွဲ့စုစုပေါင်း10ဖွဲ့တို့ကပါဝင်လက်မှတ်ရေးထိုးခဲ့ခြင်းဖြစ်ပါသည်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီဦးဆောင်သည့်အစိုးရလက်ထက်တွင်လာဟူဒီမိုကရက်တစ်ပါတီ LDU နှင့်မွန်ပြည်သစ်ပါတီ NMSP တို့က NCA စာချုပ်တွင်ထပ်မံပါဝင်လက်မှတ်ရေးထိုးလာပါသည်။တိုင်းရင်းသားလက်နက်ကိုင်အဖွဲ့ဝင်များနှင့်ဆက်ဆက်သူများကိုအမှုမှရုပ်သိမ်းပေးလိုက်တော့လဲအော်တိုဘာလဒုတိယပတ်အတွင်းမှာပင်စစ်ကောင်စီလက်အောက်ခံမြန်မာအလင်းသတင်းစာမှတဆင့်တိုင်းရင်းသားလက်နက်ကိုင်အဖွဲ့6ဖွဲ့သည်စစ်တပ်ကိုစန့်ကျင်သည့်ပြည်သူ့ကာကွယ်ရေးတပ် PDF များကိုနောက်ွယ်ကပံ့ပိုးပေးနေသည်ဟုဆွဆွဲထားပါတယ်။စစ်တပ်ကဆွဆွဲထားသည့်အထက်တွင်လက်ရှိအမှုပိတ်သိမ်းပြီးလွှတ်လိုက်သည့် KIA နှင့် TNLA တို့ကဲ့သို့တိုင်းရင်းသားလက်နက်ကိုင်အဖွဲ့များပါဝင်သလို NCA လက်မှတ်ရေးထိုးထားသော KNU နှင့်ချင်းအမျိုးသားတပ်ဦး CNF တို့ကဲ့သို့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့များလည်းပါဝင်နေပါသည်ဟုသိရှိရပါတယ်ရှင်။ကျမတို့ရဲ့သတင်းတင်ဆက်မှုအစီအစဉ်ဒီတွင်ပြီးဆုံးပါပြီရှင်။နောက်တော့ဆင်ပေးတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါရရှင်။ပရိသတ်များအားလုံးလည်းရှင်းလန်းချမ်းမြေ့ကြပါစေရှင်။